OK， เอาไปเนาะตัวละจองได้ลาวก็อ่ะคุณนั่นล่ะชาจ๋าเราไม่รู้ล่ะครับเนี่ยโอเคเอ้อทีนี้มาเราจะเราเนี่ยมิมี่เนี่ยวินวินโตดละลาวก็อ่ะคุณนั่นล่ะชาจ๋าเราไม่รู้ล่ะครับเนี่ยโอเคเอ้อทีนี้เราก็มาเราเนี่ยตีเจ้ามาเว้ยเอ้อไอ้น้องนี่เนี่ยโกบีจองนี่ก็ไม่อยากวินเนี่ยมาแล้วเนี่ยปัดตัดพี่แล้วจนเนาะอันนี้ไงเนาะไล่ฉิบจับไปขึ้นมาเลยเอ้อก็บาเลยส่วนโตดละจองได้ล่ะเนี่ยอะคุณขึ้นมาส่วน Facebook เนี่ยพอติดกูเกลีรู้ได้ไม่ต้องเล่าหรอกครับได้ทีนี้มาเฟซบุ๊กก็ต้องเล่นสุขภาพครับเนี่ยเอ้อว่าๆเนาะเอ้อทีนี้อ่ะส่วนเราดิอะลุอ่ะส่วนเลยเว้ย Facebook ดูเลยครับเนี่ยแต่อู้เนี่ยดูอ่ะอสินเดียวชิ่ซะไปอะไรอะลุผิดไปแล้วเอาไปส่วน Facebook ก็ติดตามได้ตัวเราเนี่ยเราดิบ่ตุ้เลยสู่เราเนี่ยเราอะเพียงมาตีเสียมาดูตลอดเลยเว้ยติดตามได้ตัวเลยเว้ยอะกูเฉยมาส่วนนั้นจะได้ไปต่อไปเนาะอะต้องพี่เนี่ยเราดิเลยเว้ยอสินเดียวล่ะ ဒီတော့အရင်တော့အဆင်မြင်ပါနေငါနေထိုင်းကိုကျွန်တော်ထိုင်းရတယ်မြန်မာနိုင်ငံစကားပြောမယ်ဆိုရင်ဖုန်းတွေဖြည့်ဖြည့်ရတယ်အခုချိန်မှာဆိုရင်အင်တာနက်ကျွန်တော်တို့တွေဖြည့်ဝယ်လိုက်ရတယ်အတန်ဒီမဟုတ်ရုပ်တော်မြင်ရတယ်အဲ့ဒါရဲစီပြတယ်အဲ့ဒါအတော့ပြည့်နဲ့ကျွန်တော်တို့တွေအတွက်လည်းပဲအဆင်ပြေတာဖြစ်တဲ့အတွက်နောက်ဦးနဲ့နောက်ဖက်သဘောပေါ့နော်အရင်မှလည်းဒါအဆင်ပြေစီတယ်အဲ့
ရပ်လို့ဘူးကဲလို့လို့ပဲပြောမယ်ဆိုရင်ထုတ်လုပ်တဲ့သူတွေပဲအစီအပြေသလိုစားတော့နဲ့အသုံးပြုတဲ့သူတွေအတွက်လည်းပဲအများမှအစီအပြေပါတယ်အဲ့လိုမျိုးအလုပ်ဖြစ်ပါတယ်ခင်ဗျ Okay ပါအဲ့တော့ဒီကနေ့မှဆိုရင်အဲ့လိုမျိုးအလုပ်တွေကိုထောက်ခံတဲ့သူတွေရောရှိလားဒီကနေ့မှအားလုံးလည်းဒါသိချင်ကြပါပဲတခြားတစ်ခုကတော့ပြောမယ်ဆိုရင်ကျွန်တော်ကောင်းတယ်ကောင်းတယ်ပြောနေရတဲ့စာရင်ကဘာပေါ်မှာကျွန်တော်ကချမ်းသာတဲ့သူတွေကထောက်ခံထားတယ်ဆိုပို့ပြီးတော့မကောင်းဘူးခင်ဗျာအဲဒါကြောင့်လဲဆိုရင်ဒီကနေ့မှလည်းနားမနေသူတွေအားလုံးအားဆိုရင်လည်းပဲတခြားတဲ့ကျွန်တော်တို့အနေနဲ့ဘဝပြောင်းလဲတိုးတက်ခြင်းလို့တခြားတဲ့ဘဝမှာတိုးတက်ပြောင်းလဲအောင်မြင်ခြင်းလဲဆိုရင်အောင်မြင်တဲ့သူတွေချမ်းသာတဲ့သူတွေပြည့်တဲ့အကြံဉာဏ်ကိုမယူသင့်ဘူးလားယူသင့်ပါတယ်အဲ့တော့ကဘာမှာကျွန်တော်ချမ်းသာတဲ့သူတွေကဒီလိုမျိုးနောက်မှာကိရိယာလုပ်ကိုလုပ်ခိုင်းလို့တော့ကျွန်တော်တို့တွေကိုအကြံဉာဏ်ထောက်ခံမှုတွေပေးထားပါတယ်ခင်ဗျာဘယ်လိုမျိုးထောက်ခံမှုပေးထားလဲဆိုရင်ဒီဘက်ကနော်ဒေါ်နယ်ထရန့်လို့ခေါ်တဲ့အမေရိကန်သမ္မတဟောင်းဆိုရင်လည်းပဲသူပါဆိုရင်ဒီလိုမျိုးနောက်မှာကိရိယာလုပ်တွေကိုအခြေခံအရင်ကအများကြီးစိုက်ထုတ်စရာမလိုပဲနဲ့လူတိုင်းလုပ်ကြလို့ရအောင်သူကထောက်ခံပေးထားတယ်။စင်ရဲမေမေချမ်းသာမေမေစာအုပ်ကိုရေးတဲ့ရောဘတ်ကီယိုဆာကီအဲဒီတယောက်ပေါ့နော်။သူပါဆိုရင်လည်းပဲဒီအလုပ်ကံလုပ်ကံကိုတော့ထောက်ခံပေးထားပါတယ်။ဘာကြောင့်လဲဆိုရင်ဒီလုပ်ကအရင်ကအများကြီးစိုက်ထုတ်စရာမလိုပဲနဲ့အမျက်များများရတဲ့အလုပ်ဖြစ်လို့ဖြစ်ပါတယ်။ဒီကနေ့မှာအရင်ကနည်းနည်းနဲ့အမျက်များများလူတိုင်းလူချင်းကြတာပဲ။ဟုတ်လားအဲ့တော့ဒီလိုပါဆိုရင်အရင်ကနည်းနည်းအမျက်များများရရှိတဲ့နောက်မှာကိရိလုပ်ကိုကျွန်တော်တို့တွေကိုလုပ်ဖို့ကထောက်ခံပေးထားပါတယ်ဒီနေ့မှာလာတဲ့သူတွေအားလုံးကိုကျွန်တော်မေးခွန်းလေးတစ်ခုပေးပြပါတယ်ယူရေးချယ်စရာမေးခွန်းလေးပေါ့ငယ်တော့ဆိုရင်ကျွန်တော်တို့ကျောင်းနေတဲ့အခါမှာဆိုရင်ယူချယ်ရတယ်လေ multiple choice လေး inebi ယူချယ်မယ်ဆိုတာယူချယ်မယ်လေအဲ့လိုမျိုးတွေလေအခုလည်းဒီတိုင်းပဲကျွန်တော်ယူချယ်စရာလေးတစ်ခုပေးပြပါတယ်အဲ့တော့ပါလဲဆိုရင်နားတော်နေတဲ့သူတွေအားလုံးကလူတွေပဲဖြစ်ဖြစ်လူအားပဲဖြစ်ဖြစ်ပါကျွန်တော်တို့ဒီဘဝမှာရွေးချယ်ခွင့်ရခဲ့မယ်ဆိုရင်နံပါတ်1မှာဆိုရင်မိတ်ဆွေကအလုပ်လုပ်ရမယ်အလုပ်လုပ်တဲ့အခါမှာဆိုရင်တော့နှစ်ပေါင်း20ကျွန်တော်တို့ဒါအသက်20ပေါ့နှစ်ပေါင်း20ဆိုတော့အသက်20ပြည့်ရင်ကျွန်တော်တို့တွေပညာသင်ရပေါ့နော်အသက်20တချို့တွေကလည်းအသက်20ပြည့်ရတိပြောမယ်ဆိုရင်ပညာမသိကျွန်တော်ဆိုရင်အသက်20မပြည့်ဘူးကျွန်တော်ဆိုရင်တော့ကြောင်းပေါက်လိုက်တယ်နော်အဲ့လိုမျိုးဆိုတော့ကပြောချင်တာတော့ကအသက်20ပြည့်ပြီးသွားတဲ့အခါမှာဆိုလူတွေကအသက်40နော်ပြောမယ်ဆိုနှစ်ပေါင်း40ပေါ့ပြင်းရနေလဲဆိုအသက်60ပြည့်တဲ့ဒီလူတိုင်းအလုပ်လုပ်ကြပါတယ်ခင်ဗျာပြောမယ်ဆိုရင်ဒါဆိုနံပါတ်1ကအသက်60ပြည့်မှပဲတကယ်လို့လေးလေးမမနေခဲ့ပဲဆိုရင်တော့ပြင်စင်စားမှုလို့ပေါ့တရားတဲ့ခိုင်းတဲ့ကမှနေသားလကသာလုံးမှဆိုရင်တော့ပြင်စင်စားမှုလို့မရပါဘူးတော့အဲ့တော့ဒီကနေ့မှဒါကျွန်တော်တို့ရဲ့ရွေးချယ်စရာဘဝဖြစ်ပါတယ်ပြောမယ်ဆိုခိုင်းတဲ့ကမှနေပေါ့ဘလို့ဝေးကြကြကျွန်တော်တို့ကိုပြင်စင်စားမှုဆိုပြီးတော့မပြီးနိုင်တော့အဲ့တော့ဒီကနေ့မှဒါကျွန်တော်တို့လက်ရှိနံပါတ်1လက်ရှိဘဝလို့လည်းပြောလို့ရတယ်အဲ့တော့အပြင်မှာကျွန်တော်လက်ရှိဘဝမှာဆိုရွေးချယ်စရာတော့မရှိဘူးဒီကနေ့မှာတော့ကျွန်တော်ရွေးချယ်စရာတော့ပေးထားပါတယ်နောက်တဲ့နံပါတ်1မှာဆိုရင်တော့မိတ်ဆွေများအားလုံး9နှစ်လောက်ပဲကျွန်တော်တို့အလုပ်လုပ်ပါအခုလက်ရှိကနေ9နှစ်လောက်ပဲပြောလို့ရှိရင်ဖေးစစားမှုလို့ပြောအများအားနားလို့ရပြီးဝင်လို့ရရှိတဲ့အလုပ်ရွေးချယ်စရာရမယ်ဆိုရင်ရွေးချယ်ဖို့ရှိမယ်ဆိုရင်အဲ့ဒီအလုပ်မျိုးကဘယ်အလုပ်မျိုးကိုရွေးချယ်နေတယ်ခင်ဗျာဒီကရာကတော့အနှစ်၄
9နှစ်လောက်ပဲတော့ရမယ်လို့ဆိုရင်လူတိုင်းကတော့နံပါတ်1အလုပ်ကိုပဲယူချက်ချင်ပါတယ်အဲ့တော့နံပါတ်2ဆိုတော့နံပါတ်1လောက်ရမယ်အလုပ်က9နှစ်လောက်ပဲဆိုတော့ဘာလို့နေလောက်ရမလဲအားလုံးပဲသိချင်ကြလားခင်ဗျာသိချင်ကြပါပဲနော်ဟုတ်ကဲ့ပါ9နှစ်လောက်ပဲလောက်ရမယ်အလုပ်ကတော့ယူချင်ပါတယ်ကိုယ်ပိုင်စီးပွားရေးလုပ်ပါမယ်ကျွန်တော်တို့အောင်မြင်မှာဖြစ်ပါတယ်ကိုယ်ပိုင်စီးပွားရေးလုပ်ပါမယ်ပတ်စံပြန်ပြန်ရမှာဖြစ်ပါတယ်အဲ့တော့9နှစ်လောက်ပဲလောက်ရမယ်အလုပ်ကကိုယ်ပိုင်စီးပွားရေးလုပ်ရမှာဖြစ်ပါတယ်အဲ့တော့ဒီကနေ့မှာဆိုရင်ကိုယ်ပိုင်စီးပွားရေးလုပ်ချင်တဲ့သူတွေကဘယ်ရောက်ပါလဲခင်ဗျာအားလုံးကိုပိုင်စီးပွားရေးလုပ်ချင်ကြတာပဲကိုယ်ပိုင်စီးပွားရေးလုပ်ရဲဆိုတာကတော့သိကြတယ်အဲ့ဒါဆိုရင်ပတ်စံချတာပေါ့ပြောမယ်ဆိုရင်ကိုယ်သဘောနဲ့ကိုယ်ပတ်စံချတယ်အဲ့တော့သိကြတယ်ပတ်စံချတယ်ပြောပြီးတော့ကျွန်တော်တို့ကဘာပတ်စံရတဲ့နီလာဘန္နလိုက်ရှိလဲဆိုတာကိုမသိသေးဘူးလားသိပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီကနေ့မှာကိုယ်ပိုင်စီးပွားရေးလုပ်ချင်တဲ့သူများအားလုံးကကဘာပေါ်မှာဝင်းဝင်းဘန္နလိုက်ရှိလဲကဘာပေါ်မှာဝင်းဝင်းလမ်းကြောင်းဘယ်နှခုရှိလဲဆိုတာကိုကျွန်တော်ရှင်းပြသွားအနေနဲ့အနေနဲ့တော့မျှဝေပေးခြင်းပါတယ်ဘာကြောင့်လဲဆိုရင်ကျွန်တော်တို့ငွေရှာတယ်ပြောပြီးတော့ကဘာပေါ်မှာငွေရတဲ့နီလာဘန္နလိုက်ရှိလဲဆိုတာမသိရင်ဘယ်လိုဖြစ်မလဲပလိုင်းပေါက်တဲ့ဒီဖားပေါက်အရင်ပါတယ်နော်လက်ကိုလေးကြည့်ပေးပါဦးဆိုတာဒီမှာဆိုရတော့ဝေမူရတဲ့နီလန်းလေးကိုကျွန်တော်ဆက်လက်ပြီးတော့ရှင်းပြပေးသွားချင်ပါတယ်။ကဘာမှာဆိုရတော့လောက်ပိုင်းနှမျိုးပဲရှိပါတယ်။တစ်ပတ်ကတော့အချစ်ကိုလုံးမကိုရမယ်အလုပ်ကံဖြစ်ပါတယ်။နောက်တစ်ခုကကျတော့ကိုတစ်ခါတော့ဝင်လို့မယ်ပြီးသွားလို့ရှိရင်အလုပ်ကနေပြီးတော့အမြဲတမ်းရန်တရားလို့ဝင်ပြီးတော့အမြဲတမ်းဝင်လို့ရရှိမယ်ဖတ်စစ်နေတာ။အဲ့လိုမျိုးဆိုပြီးတော့ပြောရမယ်ဆိုရင်နှစ်ခုရှိပါတယ်ခင်ဗျာ။ကဘာမှာအလုပ်ကံရတော့အများကြီးရှိတယ်။ဝေမူရတာတော့နှစ်ခုပဲနှလန်းပဲရှိပါတယ်ခင်ဗျာ။အဲ့တော့အချစ်နေကမှဆိုရင်ဤလို့ခေါ်တဲ့ employee နေစားလာပါတော့ဝင်ငန်းတွေပေါ့သူတို့နေရာဆိုရင်သူတို့လုံးကသူတို့ဝင်ငန်းရရှိတာဖြစ်ပါတယ်အဲဆိုခေါ်တဲ့ကပိုင်တိုင်းလုပ်ငန်းရှင်ဆိုလည်းဒုနည်းလကောင်းပါပဲကပိုင်တိုင်းကိုပိုင်ပြောမယ်ဆိုရင်တော့ဈေးရောက်တဲ့သူတွေလိုမျိုးပေါ့တည်ကြတဲ့အချိန်ရောက်တဲ့သူတယောက်ဆိုရင်ယခုလိုမျိုးခရစ်မတ်ကာလမှာတည်ကြတဲ့ခရစ်မတ်ဆိုအလုပ်တွေပဲကြတယ်သူတို့လည်းအလယ်သွားနေကြမှာပဲမဟုတ်ဘူးလားပြီးမှန်းကြီးလေဆိုတော့အချိန်ရောက်တဲ့သူတယောက်မှဆိုပြီးမှန်းမှာတည်ကြတဲ့အလယ်သွားပြီဆိုရင်သူဆိုင်ရတော့သူပြတ်ရမှာပဲဆိုင်ပြတ်လိုက်ဆိုသူတို့ဝင်ငန်းရအောင်လားမရတော့အောင်အဲ့ဒါကြောင့်လို့ဆိုရင်တို့တွေကအလုပ်အမြဲတမ်းလုပ်နေရတာမဟုတ်ဘူးလားခင်ဗျာဟုတ်တယ်နော်ဒါတော့လို့ဒါဆိုရင်အချင်းအကန်ဝင်ဝင်ရတဲ့ဝင်ဝင်လမ်းကြောင်းအလုပ်တွေဖြစ်တယ်အဲ့တော့ဒီလိုမျိုးအလုပ်တွေနဲ့ပတ်သက်ပြီးတော့လုပ်ငန်းတွေကတော့အများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်ကတော့ဒီကနေ့မှဆိုရင်ဒါအတူချုံးလေးနဲ့ပဲပေါ့နော်တူရှင်းတဲ့လူရှင်းတဲ့မျှဝေပေးနေတာဖြစ်ပါတယ်နောက်ထပ်ဘီနဲ့အားတွေမှာကြတော့ဘေးစက်အောင်လားဘေးစက်အောင်လားဆိုရင်ဘယ်လိုလဲဆိုရင်ဥပမာကျွန်တော်တို့နေနေဆိုရင်ဒါဘာမှမွေးနေဟမ်ဥပမာမိမိကဖိုင်ပေါ့ဝေးတော့တန်းလို့ရှိမယ်ပဲထားပါတော့ဘာမှမိမိကအထားခဲ့ပဲဆိုရင်ဒါစီကြီးပြောမယ်ဆိုရင်တော့အစင်းလေးနဲ့ပိုးဆိုပြီးရရှိတယ်လေဆိုတော့အဲ့ဒါဆိုရင်တော့ business owner လိုမျိုးပဲပြောလို့ရတယ်ဘာကြောင့်လဲဆိုတော့ဥပမာဆိုရင်တော့ငွေရတယ်ငွေဟန်ဖြစ်ပြီးတိုးတော်လည်းပဲဘာရှိရလဲဆိုတော့အရင်းအမြစ်များရှိရတယ်ပေါ့နော်ကိုယ့်လက်ထဲမှာအများရှိရတယ်နောက်ပြီးရတော့ပိုင်ရှင်တွေပေါ့တတိယပဲပြောမယ်ဆိုရင်ဒါအိမ်ခန်းအိမ်ခန်းလေးငားတာလို့ပါတော့ပေါ့။ခိုင်းနေရမှာဆိုရင်တိုက်ခန်းလေးငားနေရမယ်ဆိုတော့ဘယ်လောက်မှတောင်းပဲထားအောင်။ဒီကြတဲ့တိုက်ခန်းစေခန်းပိုင်နေဆိုတဲ့လမ်းမှာဘယ်လောက်ရမလဲ။တသိန်းရမယ်။အခက်ပြာဆိုရင်တသန်းအဲ့လိုရမယ်ပေါ့နော်ပြောနေတာကွာ။ Okay အဲ့တော့ဒါတရားဆိုရင်လည်းတို့တွေကတစ်ချိန်တစ်ခါလောက်ဝဲလုပ်ပြီးပါတယ်အများအားဝင်ပြရရှိနေတာဖြစ်ပါတယ်။အဲ့တော့ဘိဇက်ဟုတ်လား investor ဆိုရင်ပုံနည်းလောက်ပါပဲ investor ဆိုရင်ကတော့ပြောမယ်သူကဘိဇက်ဟုတ်လားအနေငယ်တော့အစီအစဉ်လေသူ့မှာဆိုရင်ကတော့ပြောမယ်ဆိုရင်ကြိုတင်ပြီးတော့ရရှိလာမယ်အရာတွေပုံမှန်ပုံပြီးတော့သူကရင်းနှီးညွှန်းတာဖြစ်ပါလေနော် okay အဲ့တော့ investor မှာဆိုလည်းပါလိရှိလဲဆိုရင်ကတော့ဥမာကုန်ရက်တွေပေါ့တတိယပြောမယ်ဆိုကုန်ရက်လုပ်ငန်းပိုင်ရှင်တွေနော်နောက်ပြီးတော့လို့ရှိရင်ကတော့ဟို internet နော်ပြောမယ်ဆိုရင်ဒါ online ပေါ်နေပြီးတော့ပေါ့နော်တတိယပြောမယ်ဆိုရင် online shopping တွေနော်အဲ့ဒါတွေကဆိုလည်းပဲinvestment လုပ်တာလေပေါ့နော်ရှိတယ်ဆိုတော့ကအခုဖြစ်ပါဆိုရင်တော့ဒါ cryptocurrency လို့ပါလို့ဆိုလဲဒါ investor နဲ့မှလည်းပါတယ်ပေါ့နော် okay ဒါတရားဆိုရင်တော့ passive income ရရှိတဲ့အလုပ်တွေဖြစ်ပါတယ်တရားတော့ကတော့အိမ်ခန်းငားတဲ့ပိုင်ရှင်ဆိုရင်တရားတဲ့ तू နိုင်ငံခြားသွားတာပဲဖြစ်ဖြစ် तू အိမ်မှာအိမ်နေတာပဲဖြစ်ဖြစ် तू ပတ်စံမရနိုင်လားရနိုင်ရတော့တကယ်တော့လာမိတ်ဆွေမှာခိုင်းနိုင်ကြမှာပေါ့နော်တစ်လမှာ1000ကျမယ်ပြောမယ်ဆိုရင်အိမ်ခန်းပေါ့နော်အိမ်ခန်းဆိုတာတိုက်ခန်းကိုလိုတိုက်ခန်းစိန်ခန်းပိုင်ဆိုင်တဲ့သူပဲပါပါတော့တေးကြတယ်မိတ်ဆွေအိမ်ကြီးလည်းပဲငားနေတဲ့သူတွေကမိတ်ဆွေပတ်စံပေးရမှာမဟုတ်ဘူးလားဘာကြောင့်လဲတလားမှာတစ်ခါပေးရတယ်ဟမ်အဲ့တော့ပြောနေတာကသူ့အနေနဲ့ဆိုရင်ဖတ်စစ်အများကြီးရရှိနေပါတော့အဲ့ဒါဆိုရင်ဒါဝင်ဝင်လမ်းကြောင်းအဲ့တော့ဒီလိုမျိုးဝင်ဝင်လမ်းကြောင်းပါဆိုရင်ဒါကဘာအောင်မှဆိုတော့ဒါဖတ်စစ်အိမ်ခန်းကိုခေါ်ပါတယ်တော့အဲ့တော့အချင်းအိမ်ခန်းနဲ့ဖတ်စစ်အိမ်ခန်းတကယ်လို့ကမိမိကကိုယ်ပိုင်စီးပွားရေးလုပ်မယ်ဆိုရင်တော့တေးကြတယ်ဒီလိုမျိုးအလုပ်ကံတွေယူချင်ကြမှာပဲဖြစ်ပါတယ်နော်
ဟုတ်ကဲ့ပါဒီကနေ့မှာဆိုရင်အချိန်အခါနဲ့ဖတ်စင်အခါလူတိုင်းရွေးချယ်ခွင့်ရမယ်ဆိုရင်ဖတ်စင်အခါလို့ပဲလူတိုင်းရွေးချယ်ကြပါတယ်အဲ့တော့ဖတ်စင်အခါရရှိဖို့အတွက်ဆိုရင်တော့ဘာတွေလိုအပ်မယ်ထင်လဲခင်ဗျာအရင်ကြီးတို့ရောရေးချင်းလိုအပ်ပါတယ်နော်ဒီကနေ့မှာဆိုရင်တော့သိကြတယ်တချို့တွေဆိုလည်းအရင်ကြီးမရှိဘူးအတွေ့အကြုံတော့နည်းရှိတယ်တချို့ဆိုလည်းအတွေ့အကြုံလည်းမရှိဘူးရင်းနှီးလည်းမရှိဘူးဒါပေမဲ့အရင်ချင်းတော့ရှိတယ်စူးစမ်းကြည့်စေပေါ့အဲ့တော့ဒီကနေ့မှာဆိုရင်ပေါ့နော်ဖတ်စင်အခါရရှိဖို့အလုပ်တစ်ခုလုပ်မယ်ဆိုရင်ဒီကနေ့ခင်ဗျာလွယ်လားခင်ဗျာအရမ်းတော့ခရယ်နော်။ဘာကြောင့်လဲဆိုရင်တော့တလမှာကျွန်တော်တို့တပေါင်းလုံးရင်းနေတပေါင်းလုံးမြက်ဖို့အလုပ်ဆိုတာအပြင်မှာရှိလားခင်ဗျာ။အရမ်းမှာရှားပါပါတယ်။တတိယမပြောမယ်ဆိုရင်တော့မိမိကကျွမ်းကျင်မှုမရှိတဲ့သူဆိုရင်ဥရောပခတ်သေးတယ်။ဒါကြောင့်ဒီကနေ့မှာကျွန်တော်အနေနဲ့တင်းကောင်းမှုတော့ယူလာပါတယ်ခင်ဗျာ။ကျွန်တော်အနေနဲ့ဆိုရင်တော့ဖက်စင်ငရရှိမဲ့လုပ်ဖြစ်ပါတယ်။အရင်ကြီးကလေးတွေဝေဝေရရရမယ်ဆိုမကောင်းလား။အရင်လုပ်ဖို့သိကြလားခင်ဗျာ။ပြင်းညောက်ပြောချင်ပါတယ်ဒီကနေ့ဖြစ်မှာဆိုရတော့ကိုရဲ့စီးပွားရေးစနစ်တွေကပေါ်ပေါက်လာခဲ့ပါပြီအရှင်းကြီးနဲ့ဝင်ဝင်ရရရှိမှဖြစ်ပါတယ်ဘယ်လိုလို့အရှင်းကြီးနဲ့ဝင်ဝင်ရရှိမလဲဆိုရတော့တေးကြတယ်ကျွန်တော်တို့ပုံမှန်ဆိုရတော့ပြောမယ်ဆိုရင်မိုးလင်းလာတယ်ကျွန်တော်ပတ်စံမပေါ်ဘူးလားအဲ့တော့ယနေ့ဖြစ်ကိုရဲ့စီးပွားရေးစနစ်တွေကတော့ကျွန်တော်တို့ဖွင့်ဝင်ကနေဝင်ဝင်ဖြစ်ပြန်လေပြီးတော့ရရှိမဲ့အခွင့်အရေးဖြစ်ပါတယ်ဆိုတော့တော့အရှင်းကြီးလည်းအများကြီးစိုက်နေကြမှာလို့ကျွန်တော်တို့မိုးနေတာနဲ့ကျွန်တော်တို့တွေသုံးဆွဲတဲ့ပစ္စည်းလေးတွေကိုကျွန်တော်တို့သုံးဆွဲရင်းနဲ့ပါပဲကျွန်တော်တို့တွေဝင်ဝင်သိမ်းနေတဲ့ရှာလို့ရတဲ့ခွင့်လေးဖြစ်ပါတယ်နော်အဲ့တော့ပုံမှန်ဆိုရင်ကျွန်တော်တို့ကစားသုံးမှုဖြစ်ပါတယ်မိုးနေတာနဲ့ကျွန်တော်တို့တွေပတ်စံမပေါ်ဘူးလားအဲ့ဒါဆိုရင်ဖွင့်ဝင်ဖြစ်ပါတယ်အဲ့တော့ဖွင့်ဝင်ကနေဝင်ဝင်ဘယ်လိုမျိုးပြန်လည်ပြီးရှာမလဲဆိုရင်ပုံမှန်ဆိုရင်ကျွန်တော်တို့တွေက7ပစ္စည်းလိုတာတွေမှာဈေးဝယ်ရပါတယ်ပေးကြတဲ့အပြင်မှာဈေးဝယ်တာပတ်စံရအောင်လားခင်ဗျာလာဘူးဘယ်နှစ်ဝယ်ခဲ့ပြီလဲခင်ဗျာ30 ကျော်ရာ30တချို့က2နှစ်လို့ဖြေတဲ့သူရှိတာလည်းကျွန်တော်စောင့်ကြည့်တာ2နှစ်ဆိုတော့မိမိသား2နှစ်ပဲရှိတော့ဟုတ်လားအဓိကတော့ကျွန်တော်မွေးတဲ့ကကျွန်တော်ဝယ်လာတာမဟုတ်ဘူးလားကျွန်တော်လည်းဟိုငယ်ငယ်လေးကဝယ်ရတာပဲလေမြန်မာနိုင်ငံမှာပဲနေနေထိုင်နေကြမှာပဲနေနေတချို့တွေကခိုင်းရတယ်ကျွန်မ2နှစ်ပဲရှိသေးတယ်အပြင်မှာဝယ်တာ2နှစ်အဲ့ဒါဆိုရင်အမအသက်2နှစ်လားကျွန်တော်ပြီးတော့ပါပြောရတော့အဲ့တော့ပြောချင်တာကအဓိကကျွန်တော်မွေးကလေးကဝယ်လာရတယ်အပြင်မှာပတ်စံလေးတစ်ခါမှပြန်မရဘူးတိုင်းနိုင်ငံမှာဆိုရင်တော့ဒီလိုမျိုးနေရာတွေမှာပေါ့တော့အဲ့တော့ဒီကနေ့မှာဆိုကျွန်တော်တို့ဈေးဝယ်ရင်းနဲ့နိုင်ငံတကာလေးရှင်ပြီးစီးပွားရေးလုပ်ငန်းတစ်ခုလုပ်ခွင့်ရမယ်ဆိုမကောင်းလားမှန်ပါတယ်အဲ့တော့ကျွန်တော်တို့က successful မှာဈေးဝယ်ရင်းနဲ့အကျိုးဥပဒနာရှင်းဖြစ်လုပ်ပတ်ကိုရရှိပါခင်ဗျာဈေးဝယ်ရင်းနဲ့ရရှိမှာဖြစ်ပါတယ်ဘယ်လိုလဲရှိမလဲဆိုရင်တော့90000ကျော်နဲ့600000ကျော်ရရှိမှာဖြစ်ပါတယ်တနည်းအားဖြင့်3000ကျော်ရတယ်ပဲထားပါတော့900000ကျော်နဲ့600000ကျော်ဆိုရင်ဆက်ဆက်သမောပုံကြီးက3500ပဲယူပြီးမိတ်ဆွေက3500ရရှိမှာဖြစ်ပါတယ်အဲ့ဒီရောက်ကို900000ကျော်နဲ့600000ကျော်လို့ခေါ်တာဖြစ်ပါတယ်ခင်ဗျာအသေးစိတ်ကိုတော့ဈေးပုတ်ပလန်မှာနောက်ဆုံးပိတ်မှာနားထောင်ပါလို့ကျွန်တော်ပြောပေးစီချင်ပါတယ်ဒီကနေ့မှာ900000ကျော်နဲ့600000ကျော်လိုချင်တဲ့သူတွေရောပါလားခင်ဗျာပါဟုတ်ကဲ့ပါအဲ့တော့ဒီကနေ့မှာဆိုရင်ဒါဆိုရင်ယနေ့ဒီကိုရဲ့စီပွားရေးစနစ်တွေဖြစ်ပါတယ်အဲ့တော့ကျွန်တော်ပုံကြီးကြောင့်ဥမာစာမီပြောမှာဖြစ်တယ်နော်โอเคပါအဲ့တော့ကျွန်တော်ဆက်ဆက်စုံပုံကြီးလို့ခေါ်တဲ့ပြောမယ်ဆိုရင်ကုမ္ပဏီအားဆိုရင်ကုမ္ပဏီရဲ့အများကြီးလေးမှာတကယ်ကိုထောက်ခံမှုရရှိတဲ့ကုမ္ပဏီဖြစ်ပါတယ်ကျွန်တော်တို့ဒီလိုမျိုး marketing လုပ်ဖို့လုပ်မယ်ဆိုရင်အားသာရရှိတဲ့ကုမ္ပဏီကိုရွေးချယ်ဖို့လိုအပ်ပါတယ်ခင်ဗျအားသာချက်ကဒီကနေ့မှာဆိုဒီကုမ္ပဏီမှာ3ခုရှိပါတယ်အများမှလည်းရှိသေးတယ်နံပါတ်1အားသာချက်ကတော့ကုမ္ပဏီပိုင်ရှင်ဒါရစတူဒီယိုဆိုရင် online နဲ့မရှိများအားလုံးအတွက်လုံးဝ marketing လုပ်ဖို့အတွေ့အကြုံရှိတဲ့သူတွေဆိုရင်လည်းသူ့အနေနဲ့ဆိုရင်အတွေ့အကြုံ16နှစ်တက်ရှိတာဖြစ်တဲ့သူကကျွန်တော်တို့အနေနဲ့အများမှအဆင်ပြေစီပါတယ်ခင်ဗျတတိယပဲပြောမယ်ဆိုရင်နှမမာကင်းတဲ့အလုပ်မှာအောင်မြင်ခြင်းလဲဆိုရင်နှမမာကင်းတဲ့အလုပ်နဲ့အောင်မြင်ထားတဲ့သူတွေကျွန်တော်တို့လက်တွဲမသိဘူးလားလက်တွဲသိပါတယ်တတိယပဲပြောမယ်ဆိုရင်ကျွန်တော်တို့တွေလက်ဝတ်ထိုးတဲ့ချင်းလက်ဝတ်မှာဆိုရင်တကယ်နာမည်ကြီးနေတဲ့အောင်လအစမ်းလို့လို့ပါလို့ကျွန်တော်သိဖို့လိုတယ်လေမိမိကလက်ဝတ်ထိုးတဲ့ချင်းနဲ့ပြောပြီးတော့အောင်ရင်လေးနဲ့သွားသိမယ်ဆိုရလားမရဘူးအောင်ရင်လေးအကောင်လေးကြီးရယ်လေသူကတကယ်လက်ဝတ်ထိုးရင်သူမနိုင်ဘူးလေကျွန်တော်သိရယ်လေတကယ်တော့အောင်လာအစနဲ့အောင်ရင်းလေးဆိုရင်အောင်ရင်းကအောင်လာတဲ့မှာရှုံးမယ်တော့ဟုတ်တယ်ဆိုဖိုက်တာနဲ့တော့ဆိုတော့အတူနဲ့စစ်နေဆိုတာမတူဘူးလေ။နော်အဲ့တော့ဒီနေ့မှာဆိုရင်ကျွန်တော်တို့ကနောက်မှာဒီနေ့အတွက်အများကြီးရှိတော့လဲပဲအောင်ရင်းမှုရရှိတာနဲ့ကျွန်တော်ဒီလိုမျိုးပုံလေးပါရှင်နဲ့ဒါလည်းတွဲသိပါတယ်ဒါတော့ကျွန်တော်ဥပမာလေးပြောပြတာပါ။နော်ဟုတ်ကဲ့ပါအဲ့တော့ဒီနေ့မှာဆိုရင်ဒါကျွန်တော်တို့ပုံလေးပါရှင်ဒေါက်တာစတီဗီကိလေးချောင်းနာဖြစ်ပါတယ်။သူကဆိုရင် marketing အတွက်ကြောင့်ရှိပြီးတော့လာစီဝင်ဝင်ပတ်သားနဲ့ပတ်သိမ်းပါကြည့်ရရှိပြီးအောင်မြင်ခဲ့တဲ့သူဖြစ်ပါတယ်ဒီကုမ္ပဏီကိုလာပြီးဖွင့်တာဆိုရင်လည်းသူကပတ်စံသူကြီးလို့လာဖွင့်တာမဟုတ်ပါဘူးတကယ်ကိုစူးစမ်းနေတဲ့သူငယ်တွေကသူ့အနေနဲ့ဆိုရင်ဒါအခွင့်အလမ်းပေးတာပဲဖြစ်ပါတယ်
လာနေတလားမှာနှစ်သန်းနဲ့ဖွင့်တဲ့ရရှိနေတဲ့သူတယောက်ကသူ့အနေနဲ့ဆိုရင်နောက်ထပ်ပတ်စံရဖို့ညတာမရသူသိပြီးတော့စဉ်းစားနေလို့တော့ဖြစ်တယ်ပို့လာဘာလို့လဲသူ့မှာဝင်ကပုံမရှိပြီလေတို့တော့လည်းပဲသူကလာဖွင့်တာကတကယ်ကိုစီးပွားရေးလို့ရှိနေကျွန်တော်တို့ကျမတို့အားလုံးကတော့ပြောမယ်ဆိုရင်ဖွင့်ထားပြတာဖြစ်ပါတယ်ဒါကြောင့်မို့စင်ကတော့ကျွန်တော်တို့ပုံဒီပိုင်းရှင်းအထူးပွက်လည်းပဲလက်ဖို့မင်းကြည့်ပါဦးသိချပါတယ်ကျွန်တော်တို့နေမကောင်းဖြစ်ရင်ဘယ်သူ့ကိုကျွန်တော်တို့ယုံကြည်လဲကျွန်တော်တို့အရင်ချစ်တဲ့ကျွန်တော်တို့ချစ်သူကိုယုံကြည်ဘူးဘာကြောင့်လဲကျွန်တော်နေမကောင်းဖြစ်ရင်ဆရာဝန်ပြောစကားနဲ့နားထောင်တယ်လေကိုချစ်သူပြောစကားနားထောင်တည်ဝမ်းမှာပေါ့ဟုတ်လားကျွန်တော်ကစိတ်ကြောင်းလည်းမသိဘူးလေမိမနေမကောင်းဖြစ်တာလေဆရာဝန်ပဲပို့တောင်းပြီးဆုံးတယ်ဒါကြောင့်မို့ကျွန်တော်တို့ကဆရာဝန်လုံးပြတာဖြစ်တဲ့တော့ဒီလောက်မှဆိုရင်ညမ်းမှယုံကြည်သိချပါတယ်သူများနဲ့လာတော့ပေါ့သူမှအရင်ချစ်ရတဲ့တငယ်ချင်းကြောင့်လည်းရှိပါတယ်စီယောမေစတာတို့ပတ်ပြီးဒီကဝင်ချစ်ဖြစ်ပါတယ်။သူကဆိုရင်လည်းပဲဒါနဲ့တက်တယ်လို့မှဆိုမာကတ်တင်းပွဲရရှိခဲ့ပါတယ်။မာကတ်တင်းအလုပ်ပါဆိုရင်တော့ပီတာနာကတော့လူတွေအများကြီးအလုပ်လုပ်ရတာဖြစ်ပါတယ်။လောကမှာထိချုပ်ရတာအထက်ဆုံးပါပဲ။လူပါပဲ။နော်လူဆိုတာတရားနဲ့တရားစစ်ချင်းမတူကြဘူး။ကျွန်တော်တို့ရဲ့ခေါင်းဆောင်နော်ဘလက်ဒိုင်မွန်ဆရာကူမီတို့ပြောရရှိတယ်။လူပြောက်ရဲ့စိတ်ကမြတ်လို့ပဲ။ဟုတ်အရင်မြန်နေတဲ့တောင်ရောက်လိုက်တယ်ဟုတ်တယ်ဒီတိုင်းပဲအဲ့တော့ကျွန်တော်က marketing လုပ်နေလို့တာဖြစ်နေတော့လူတွေအများကြီးနဲ့ကျွန်တော်တို့ကလုပ်တဲ့အခါမှာဆိုရင်လူတွေနဲ့ကျွန်တော်တို့ကပေါင်းတင်ဆက်ဆံပြောဆိုတတ်ဖို့အတွက်လည်းကျွန်တော်တို့က leadership skill တွေရှိဖို့လိုတယ်အဲ့ဒါနဲ့ပတ်သက်ပြောလဲပဲသူကအရင်ကမှလည်းအတွေ့အကြုံရှိတဲ့ CEO လူဖြစ်ပါတယ်သူကဆိုရင်လည်းပဲအာဆီယံတစ်ခွင်မှာဆိုရင်နံပါတ်ကြီးကပ္ပအဆင့် CEO လူဖြစ်ပါတယ်ဒီကနေ့တော့ကျွန်တော်တို့နေလဲဆိုရင်စီးပွားရေးတွေပြန်နေရပါစေ။အရင်တော့ကလည်းဒါသိတော့ပါလေ။ဒါကြောင့်ဒါကြောင့်ဆိုလည်းကျွန်တော်တို့ CEO တို့လည်းလက်ခုလေးပြီးတော့ပုံပြီး။ကျွန်တော်တို့လည်းအရင်ကပြောမယ်ဆိုရင်တော့ဒီစီးပွားရေးကိုမှာလောက်ရတာဘူယူဝမ်းတာပဲ။ဘာကြောင့်လဲဆိုရင်အပြင်မှာလုပ်ငန်းတစ်ခုလုပ်မယ်ဆိုကျွန်တော်တို့တွေကသင်တန်းမျိုးစုံတက်ရမယ်။မီဒီယာအချို့ဆိုင်ဖွင့်မယ်ဆိုတော့မှာအချို့ဆိုင်သင်တန်းတက်ဖို့လိုတယ်။အခု marketing လုပ်တဲ့ကျွန်တော်တို့အောင်မြင်ကြတယ်ဆိုရင်တခြားတို့တင်တန်းတွေရှောက်ကတ်နေရမှာပဲအဲ့တော့တင်တန်းကြီးတွေအများကြီးပုံပါပဲအဲ့တော့ဒီမှာဆိုရင်တင်တန်းအခမဲ့ CEO ကိုရဖွင့်ထားပြီးတဲ့ SLE တင်တန်းเจ้าကိုလည်းဖွင့်ရတောင်းပြပါတယ်ညဒီကနေ့မှာဆိုကျွန်တော်တို့အခမဲ့လည်းတက်ပြီးတော့ကျွန်တော်တို့တွေဒါလူတိုင်းအောင်မြင်လို့ရပါပြီเนาะဒါကြောင့်မို့ဆိုရင်ကျွန်တော်လည်းပဲအရင်ကလည်းဒါစက်နေတဲ့ဒီကုမ္ပဏီရဲ့နံပါတ်1အားသာချက်ဖြစ်ပါတယ်နောက်နေ့နံပါတ်1အားသာချက်ကိုဆက်လက်ပြီးပြောချင်ပါတယ်နောက်နေ့နံပါတ်1အားသာချက်ကတော့ပုံမှန်ရဆိုရင်ဂျုံဝဲပေါင်းလောက်များစွာရှိတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့ဒီကနေ့မှာဒီစီဇန်ကိုလာတဲ့အခါမှာဆိုရင်အဝေးရလာတဲ့လူတွေပါပါတယ်။ဒီကနေ့ပြောင်းသွားခဲ့လို့ရှိတယ်လေမိမိကတိုင်းနိုင်ငံပြင်ညာမှာပဲနေနေတယ်။နေရာအနက်မှာလုံးလို့ရပါတယ်။မြန်မာနိုင်ငံပြောင်းသွားရင်လည်းလုံးလို့ရပါတယ်။ဒီကြားကိုကျွန်တော်တို့ထိုင်းနိုင်ငံမှာတစ်သလုံးပြင်မဲ့လူတွေရှင်းမှာပါလား။ဘာမှမဟုတ်တော့ပြင်ဆိုတဲ့ပုံကြီးပြင်ပြမယ်။မုန်းဆိုတဲ့ပုံကြီးပြင်ပြမယ်။တော့မျိုးတော့ချန်ပီယံပြန်မယ်ဟုတ်လားအဲ့တော့ဘာဖြစ်ပါကျွန်တော်တို့မြန်မာနိုင်ငံပြောင်းသွားနေတယ်လို့ရတယ်မိမိကတခြားသောနိုင်ငံရောက်သွားခဲ့မယ်ဆိုလည်းပဲနိုင်ငံတကာမှာဆိုရင်နိုင်ငံပေါင်း5နိုင်ငံဒီဖွင့်နေတာလို့ပါခင်ဗျာဟုတ်ပါပြီအားလုံးနောက်ထပ်နံပါတ်3အားကြက်ကိုဆက်လိုက်ပြီးတော့ပြောကြည့်ပါမယ်နံပါတ်3အားကြက်ကတော့ကျွန်တော်တို့ပုံမှန်မှာဆိုရင်တရားမျှတမှုရှိပါတယ်ခင်ဗျာတရားမျှတမှုဆိုတာကတော့သိကြတယ်ကျွန်တော်တို့လူများအားလုံးအတွက်သိတော်တဲ့အရာဖြစ်ပါတယ်သိကြတဲ့စီပွားရေးတဲ့အခါမှာဆိုရင်တရားမတော်မှုရှိလူမလို့ရှိကြမှာမဟုတ်ဘူး။ဒါကြောင့်မို့ဆိုရင်ဒီကုမ္ပဏီအားဆိုရင်ချင်းပြီပဲ။လူမျိုးပါတာမှခွဲခြားဘူး။ကျွန်တော်ဆိုရင်ဒီစီပွားရေးလောက်လာတဲ့နော်တက်တန်းမှာဆိုရင်လည်းပဲပြောမယ်ဆိုရင်နှစ်နှစ်ဝင်ချင်ပေါ့နော်ကျွန်တော်ဆိုရင်အဲ့တော့နှစ်နှစ်ဝင်ချင်မှာဆိုရင်လည်းပဲလူမျိုးပါတာမှခွဲခြားဘူး။ဖမ်းလူမျိုးဖြစ်လို့ဒိုင်းမရဘူးတလားမာသိအဲ့လိုမျိုးလည်းရှိပါဘူး။ကိုကျူးသားမှာနီးစနစ်မှကန်စွာသူ့မှာပလန်နေတဲ့မှန်ကန်စွာလုံးမှာပဲရရှိတာဖြစ်တယ်။အဲ့တော့တရားနာမှုရှိမရှိလားခင်ဗျာ။ရှိတယ်။နောက်ဘာလို့ရှိလဲ။ကုမ္ပဏီပိုင်ရှာဆိုရင်တနည်းမှာဆိုရင်နှစ်ချိန်နေလေစေကူတာပေးတဲ့အစီအစဉ်တွေလည်းရှိပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်တော့နေဘူးမချောင်းမိုးတာမချောင်းဒီလိုမျိုးပြောမယ်ဆိုရင်တော့ကုမ္ပဏီပိုင်ရှာတတိယဆိုရင် provider စိတ်အပြည့်နဲ့ကူညီပေးတာဖြစ်တော့ကျွန်တော်တို့လည်းအများမှလည်းကောင်းပါမယ်ခင်ဗျာ။ထိုင်းနိုင်ငံမှာဆိုရင်တချို့ချမ်းသာတဲ့ဟိုကိုညူဆိုင်နဲ့ဆိုင်လုံးဆိုင်လောက်ပါဝါပိုင်ဝါတဲ့မြန်မာပြည်သားတွေဆိုရင်ကျွန်တော်တို့လည်းညီကညက်မှလည်းကားဝါမစင်းတော့ချောင်းချောင်းတော့ဘယ်ဆိုရတော့အရန်ကပါလေဘယ်ဆိုရမနာကြည့်လေကျွန်တော်တို့ပုံဒီပိုင်ရှာမနာမကြည့်ပါဘူးမြေဘူးမရှောင်းဘူးရောင်ကြောင်ဒီမှာပါသူကိုယ်တိုင်း
နေလေစိတ်ကူးတာပြီးအရာမှကျွန်တော်ဆိုရဲဒါချမ်းကြီးတတ်ပါတယ်တရားကတော့ဒီလိုမျိုးပရိုက်တာစိတ်ရှိတဲ့စိတ်ထားမှုမြဲတဲ့သူနဲ့လက်တွဲမယ်ဆိုရင်ကျွန်တော်တို့တွေတော့အနာဂတ်ဆိုရဲကောင်းမှုပါတယ်ခင်ဗျဒါမှမဟုတ်ဆရာဒါဆိုရင်နံပါတ်3အာရတာချက်ဖြစ်ပါတယ်ဒါကြောင့်ဆိုရင်ဒီကနေ့မှာ pride တော့လောက်တော့ဝါသနာပါတဲ့သူပါလားခင်ဗျာပါပါကုသိုလ်လေးရမယ်ပတ်စံလေးပြန်ပြရမယ်ဆိုမကောင်းလားခင်ဗျာပါပါဒါဆိုရင်ကျွန်တော်တို့နံပါတ်3အာရတာချက်ဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဆိုရင်ကုမ္ပဏီပိုင်ရှင်ကတရားမျှတမှုလည်းရှိပါတယ်ခင်ဗျာနောက်ပြန်ရတော့ဆက်ဆက်စောကုမ္ပဏီအားဆိုရင်ဒီကနေ့မှာလူတိုင်းအတွက်ပေါ့နော်ကောင်းဖို့လေဒီနေ့မှာအသိဉာဏ်ရတဲ့သူတွေလည်းပါရမှာပဲအသိဉာဏ်ရတဲ့သူတွေရှိလားခင်ဗျာလည်းဒီလိုပြောရမလားအရင်ကကောင်းတယ်နော်ဒီကုမ္ပဏီကဆိုရင်300ဘတ်နဲ့ပဲအသင်းဝင်ရမှာဖြစ်တယ်300ဘတ်ဆိုတာကြက်ပြက်ဝိုင်းရောပြောမယ်ဆိုရင်ကျွန်တော်တို့စီးရင်သွားနိုင်လားမစီးရင်ပါဘူးတော့ကျွန်တော်တို့300ဘတ်နဲ့အသင်းဝင်သွားပါဒီကနေ့ပါဆိုရင်နိုင်ငံတကာနဲ့ရှီပြီးတော့ကျွန်တော်တို့စီးပွားရေးလုပ်ခွင့်ရရှိသွားမှာလည်းဖြစ်တယ်နော်နောက်ပိုင်းဖြစ်တဲ့တရားမျှတမှုတွေရှိတယ်နောက်ပိုင်းရတော့ကျွန်တော်တို့ကုမ္ပဏီကမဟာချိုးနဲ့ရရှိတာပါမဟာချိုးမဟာချိုးတစ်စိတ်ပြောမယ်ဆိုရင်တော့ဖိုင်းနိုင်ငံမှာဆိုရင်ဖိုင်းပတ်ဝင်2000အပြည့်1200နဲ့25000ဒီမှာပြလားပြောမယ်ဆိုရင်အကုန်ကြက်ခံပြီးတော့ပြောမယ်ဆိုအများကြီးဒီပိုင်းစားသုံးသူကုမ္ပဏီဆိုပြီးတော့ဖိုင်းနိုင်ငံမှာဆိုရင် marketing ကုမ္ပဏီအလုံးပေါင်း30ကျော်ရှိတယ်เนาะအဲ့ဒီထဲမှာတစ်ခုလည်းပဲရှိတာဒီမဟာချိုးကဒီစက်စက်စမောလေမောရောင်းเนาะကုမ္ပဏီတစ်ခုလည်းပဲရှိတာဖြစ်ပါတယ်ဒါကြောင့်ဆိုရင်ညာတော့ကောင်းလားခင်ဗျာပါပါအလုံးမယုံကြည်လားယုံကြည်ပါကျွန်တော်ယုံကြည်လားဟုတ်ကဲ့ဒါဆိုရင်အသင်းဝင်သွားရမယ်နော်ဟုတ်ကဲ့အဲ့တော့ဒါတော့ကျွန်တော်ဒီနေ့မျှဝေပေးခြင်းနဲ့ပုံပြီးကြောင်းဖြစ်ပါတယ်အရန်ကလည်းကောင်းတယ်လူတိုင်းကလည်းအဖွင့်လန်းနေရစီခြင်းနဲ့အဲ့တော့ဒီကနေ့မှာကျွန်တော်မျှဝေပေးတဲ့ပုံပြီးကြောင်းကတော့ဒီလောက်နဲ့ပါပဲပြီးဆုံးသွားပါပြီခင်ဗျာနော်